ဒါကျွန်တော်တို့9နာရီ29ဒီလေဘာလို့ဒီနေ့မှအုတ်ထုတ်ဆောင်လာ။အုတ်ထုတ်မဆောင်ပါဘူးမေးရင်ရက်တွေမဆောင်ပါဘူး။ဟုတ်တယ်ခလာလည်းမကြည့်ဘူး။ဟာမြခုမကြီးနေမျက်မှန်နေရော။ဟယ်လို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 က်ကိုဦးသား။ဒီနေ့ဟိုက်ကော။ဟိုဘာ။အေးတယ်နော်စိတ်ဒီဘောင်းမြလဲတဲ့ဟာအင်းညာလဲတဲ့ဘောင်းမြလဲတဲ့ဟာအေးမင်္ဂလာပါလို့ဟာနောက်လည်းဒီဘက်ကိုကြည့်လိုက်ဦးလားအာမင်းလက်လေးပြာတာရှိဘိန်းရရန်ခါလို့ဟာကျွန်တော်ချင်းကြီးလေးပါမလီအော်တကူလာပြီနေလာပြီအခုဘုံကျွန်တော်တို့ဘုံညင်းတံဘုတ်လေးခီးတူလေးပါ呀မော်မော်ပါမော်ဆိုဘယ်လိုနေရဘယ်လိုခံစားနီးနီးလေးပါမိုင်းတွက်ခဲ့သေးလားဘယ်လောက်မိုင်းတွက်ခဲ့သေးလားဘယ်လောက်ခဏကချွတ်တော့မင်းဟုတ်တာကိုယ့်ရောကားဒါတော့ကျွန်တော်တို့ timing သမီးလေးပါအဲခဏချွတ်တော့မှာဆော်ဝါရီကတ်တဒူးနဲ့ဒီကအင်ဂျီဗျူးကျွန်တော်ကိုကြီးကတော့ဒါစီဘီရင်ဆေးလေးလေးကနှစ်ဖွာလောက်ဖွာလိုက်ရမှာအားရတယ်ချွတ်လို့ဖွာရတယ်ချွတ်လို့ဖွာကိုမကြီးသားဘာတော့ဘာဒီမှမသိဘူးစားကောင်းလားမသိဘူးခါကောင်းလားရိုက်ပြီလားဘုံရိုက်ပြီလားလှလာလေလောက်ပါဘုံသွားလိုက်ပါအောင်ပြန်ပြန်လျှောက်ခဲ့ပါအောင်အဲ့တိုင်လေးလှလို့မို့ရိုက်မကြည့်ရလားမကြည့်ရမဟုတ်ပဲလေဟုတ်တယ်ငါလက်ပြရတယ်ပါတော့ဟဲ့ဘာလို့လဲလက်ပြရတယ်ဒီကင်မရာကင်မရာကိုတရားကြည့်ပြီးလက်ပြရတယ်ဒီမဟုတ်ဘူးရကော်မီမြင်မှာအဲလက်ပြရတယ်လောက်တယ်ငနောင်းရတော့我叫他不愿意的嘛你那也还有回来我怎么了我跳来ပြန်နေပါပြီပြောပါနဲ့ဘာနဲ့ပါလဲဒီနေ့ရွှေတောင်းထက်ရွှေတောင်းထက်ဒီနေ့ဘုံကြီးရပုံကြီးရဟုတ်16ကီလိုမီတာရွှေတောင်းကနေဒါတိုးပါတယ်ဒါနီးနီးလေးပါဘာမှမဟုတ်ဘူးရွှေတောင်းကပုံကြီးပါဒါဒီဆွေးဥပထွက်လိုက်ဆွေးဥပထွက်လိုက်အဲနင်းပြီးတော့အဲ့ဒါစားကြတော့ကြတော့မှာနင်းစီစားကြတော့ကြတော့ခင်ဗျငါကြီးကြောက်ပါတော့မိုးလာမသိကိုကြီးမိုးတယ်ဘယ်လိုမိုးတာတက်တက်ဟုတ်ရောပို့ပဲဆက်နေတာ1000နဲ့ပြီခုနကဘာကြီးက9000နဲ့ပဲပါတယ်လို့ပြောတာဒါဆိုမင်းဒီနေ့ရှင်းလို့ရပြီဒီမဲ့ဘုဇင်းဒီဟာဘယ်ဘုဇင်းဒီဟာခုနက9000ညီမဟုတ်ကျွန်တော်မိုက်ဟာပဲပြုတ်ထမင်းကျော်ပဲပြုတ်ထမင်းကျော်ရတယ်ဟုတ်အောက်စိတ်သားနဲ့ဒီငယ်ညောင်လေးချပဲကျွန်တော်လည်းပဲပြုတ်ထမင်းကျော်စိတ်သားနဲ့ဆံ
မာကျွန်တော်ဟောက်ကောင်းနေမှာဟုတ်တယ်ဘာလို့ကြောက်လဲအကူလားရာအကူလားအကူလားအကူလားခါပြီးပါရပါကိုကျော်မေးဒီတော့မကကျွေးနိုင်ပါစေဟာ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 ကိုရရပန်းကြီးကစိတ်တော်လာစိတ်တော်လာမင်းစားလာပန်းထဲမှာလာကြလားငါချောက်ပါစိတ်တော်ပါဝါလာကွာဝါနှစ်ပဲဆက်ပြနှစ်ပဲဆက်လာဒါနှစ်ပဲထားတာဟုတ်တယ်ကျွန်တော်စိတ်တော်ဒါဘူးရတော့ရို့တော့ကျွန်တော်ကမော်တယ်ဟုတ်ကျွန်တော်ကျွန်တော်ဘူးရုံရေးရတယ်ဟုတ်တယ်ပြန်လေးပြန်ဆက်ပြန်ဆက်ပြန်အဲ့ဒါမှလာအဲ့ဒါနေမင်းမလာလေဟိုကြောင့်ချောက်ဖို့ဖြဲနေပါလေချောက်ဖို့မင်းကြောင့်ဘုရားကြောင့်လေနော်မင်းကြောင့်လေကြောက်နေတာဘုရားကြိတ်လိုက်ဘုရားကကြိုက်တယ်ပေါ့အဖို့ဆိုအာချောက်ဖို့ဆိုကြိုက်တယ်ရန်ချောက်ကရန်ချောက်ကဘောအချင်းဟိုနေမှလိုက်တယ်ဟမ်ဟိုနေမှလိုက်တယ်ဘာလို့ဆင်းနေ